ရှမ်းပြည်နယ်မြောက်ပိုင်းမုဆယ်ခရိုင်ကိုခိုင်မြို့နယ်တာမိုးညင်မြို့နယ်ခွဲရက်ွက်6မှာရှိတဲ့ဝင်းယုံပင်တပင်အောက်မှာဇန်နဝါရီ6ရက်နေ့နေ့လယ်3နာရီဝန်းကျင်အချိန်ခန့်ကကလေးတွေစော်ကစားနေစဉ်ဝင်းယုံပင်ကြားမှာညံ့နေတဲ့ RPG တလုံးပြုတ်ကျမှုကြောင့်ပေါက်ကွဲခဲ့ရာကလေးနှစ်ဦးထိမှန်ခဲ့ပြီးတဦးသေဆုံးကတဦးပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်အစောအာ RPG တလုံးပြုတ်ကျမှုကြောင့်အသက်73နှစ်ခန့်အရွယ်ရှိကလေးငယ်မှာသေဆုံးခဲ့ပြီးအသက်71နှစ်အရွယ်ကလေးမဤဦးကောင်ခြေတလုံးလက်မဝမ်းပိုက်တို့မှာပြင်းထန်ဒဏ်ရာရရှိခဲ့က၎င်း71နှစ်အရွယ်ကလေးငယ်အားတာမိုးညယ်တိုက်နယ်စေယုံမှာကိုခိုင်ပြည်သူစေယုံကြီးအဲဒီကနေတဆင့်လာရှုပြည်သူစေယုံကြီးတို့လူမှုရေးအသင်းကားများဖြင့်ဇက်တိုက်ပို့ဆောင်ခဲ့ကြောင်းဒေသခံများထံကသိရပါသည်ဇန်နဝါရီလ5ရက်နေ့နနက်စင်တိုင်းခွဲခန့်ကလည်းမူဆယ်ခရိုင်နန်ခမ်းမြို့နယ်ဟိုးနာရက်ကွက်နောင်ဆန့်ကုန်းကချင်ကုန်း၌လက်နက်ကြီးကြားရမှုကြောင့်10နှစ်အောက်ကလေး3ဦးနှင့်တက်ကြီးရွယ်ဦး3ဦးထိမှန်ဒဏ်ရာရရှိခဲ့ကြောင်းသိရပါသည်